Hello, Mela. Generally, advertise as permanently registered people, below say yamale, below pippin diamale, below boost piano, piano diamale, so matini diploma. Allo a daisy lobby of Pia Shimpa Pimachi Barre. General pitch my patama step in a registered pita carrier, disabled pita carrier, Saint General Pema. Request a beauty in a option part. Any request a beauty in a commercial amali pata carrier, to Mochano Pisha. Permanently registered submit pita carrier. Did you permanently registered Piaba Cabi, General Pema? Request the beauty in the option banya allo pay the carrier to you, pippin and keke shire to motinate diplom allo, live group logma, below pippin diamond, below piano, boost pian, low diamond, so allogen of Pia Shimpia Pima Chibar. Attraction of the user saying, page pack and a permanently registered period to motionally personal Facebook account identity and by my identity no green tick my piada cabi summa and deep process and sister pitoliame, deep on the pita cabi, allogen of ID banya tenlo pita cabi, and the Facebook team. Affiliate team ma lecture time ma phishing attraction affiliate team attraction link to group ဖွင့်လိုက်ပါမယ်ကျွန်တော် Facebook team မှာချပေးထားတဲ့ဥစ္စာပေါ့နော်ဒီ permanently registered ဖြစ်သွားခဲ့ပြီဆိုကျွန်တော် affiliate team ကို link တစ်ခုချပေးထားရှိအဲ link ကကျွန်တော်တစ်ချက်ယူသွားပြမယ် Okay ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက်နှိပ်မယ်ကျွန်တော်ဒီမှာ address policy ကိုဆိုတဲ့ဥစ္စာတစ်ချက်ရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ disable account ဆိုတစ်ချက်ရွေးပြီးမှကျွန်တော်ဒီမှာ declaration စာသားကိုကျွန်တော်တိကျရေးပြီးထည့်ထားမယ်ဒီနေရာမှာအမားပါလို့မရပါဘူးကျွန်တော် declaration စာသားရေးတဲ့ခါမှာSalon a day a deep teacher yevi tore space charania asa ton teacher cute sa yevi tedom at jono takare yita vida shira to yita vida tan jono copy kubi tedole ba me Okay jono masin alon yevi thara asin de shi dine ma jono nene edit lo bi toya ba me eto jono di ma so lo shin masin jono page id the ma no page id so lo sa jono ma chet pya me jono di id le jono techet copy kubi di na the ba pi lo shin jono di page link ko jono techet the ba meကျွန်တော်ဒီ page link ကိုဒီ page link ကဘယ်မှာတွားယူမလဲဆိုရင်ကျွန်တော်ဒီ page home တစ်ချက်တွားလိုက်ပါတွားပြီးဆိုရင်ကျွန်တော်ဒီအပေါ်ဆုံးအစတစ်ချက် copy ကူးပြီးမှဒီနေရာလာပြီးထည့်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့ဒီ admin နာမည်ကျွန်တော်တစ်ချက်ယူပြီးထည့်သွားရမယ်ကျွန်တော်ရဲ့နာမည်ကျွန်တော်ဒီမှာ Mumin San ဆိုပြီးကျွန်တော်ရေးပြီးထည့်သွားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်အားလုံးတစ်ချက်ဖတ်သွားပါပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာနည်းနည်းလေးရှိရပါတော့ Okay ကျွန်တော်ဒီတစ်ချက်မှာနေတယ်Okay ဒီမှာစလုံးအလုံးအတေးအကြီးအလုံး right ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးပြီးမှဒီနေရာကျွန်တော်တစ်ချက်တော့ထည့်လိုက်ပါမယ်ဒီနေရာကျွန်တော်တစ်ချက်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေရာမှာ screenshot တစ်ခုထည့်ရပါမယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီ permanently registered ဖြစ်တဲ့ဥစ္စာကျွန်တော်ဒီ URL link အပါကျွန်တော် screenshot ဆွဲရပါမယ်ကျွန်တော်ဆွဲထားပြီးသားရှိတဲ့အတွက်ကျွန်တော်ဆွဲထားပြီးသားဥစ္စာပဲကျွန်တော်ယူသွားပြီးထည့်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်open နေလိုက်ပါမယ် open နေဆိုကျွန်တော်ဒီမှာဝင်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီက send ဆိုစ population ဒါ Facebook team ထက်ရောက်တော့ခဲ့ပြီ okay ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တစ်နေရာကျွန်တော် affiliate topic တင်ရပါမယ်အဲ့တော့ကျွန်တော် tab အတိတ်တစ်ခုဖွင့်လိုက်ပါမယ်ကျွန်တော်ဒီပုံစံလေးပေါ်လာရှင်ကျွန်တော်ဒီ page fact နဲ့ permanently registered ဖြစ်တဲ့အတွက်ကျွန်တော် page ကိုကျွန်တော်တစ်ချက်ရွေးပြီးတွားရပါမယ် okay ကျွန်တော်ဒီမှာ page ကိုကျွန်တော်တစ်ချက်ရွေးပြီးတွားလိုက်ပြီဆိုရင်ကျွန်တော်ဒီနေရာမှာ declaration server မှာအခုန server လေးကျွန်တော်တစ်ချက် copy ကူးပြန်ထည့်ရပါမယ်ပြီးလို့ရှိရင်ကျွန်တော် page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်အခုနကတော့ screenshot လေးကျွန်တော်တစ်ချက်ယူပြီးထည့်လိုက်ပါမယ် Okay ကျွန်တော်ဒီလိုထည့်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီက submit ဆိုပို့ပြီးတော့ခဲ့ပြီဆိုကျွန်တော် live chat ထိုင်တော့ရပြီပေါ့နော်ဒီလိုရောက်တော့ခဲ့ပြီဆိုရင်ကျွန်တော်ပြန်မှာ Facebook team ကို live chat ထိုင်တော့အဲ့ live chat ထိုင်ဖို့ဘယ်လိုတွားရမလဲဆိုတော့ tab အတစ်ကျွန်တော်တစ်ချက်ယူတော့ပြမယ် Okay ကျွန်တော် live chat ထိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာ question mark တစ်ခုကိုရှာမယ်တကယ်လို့ phone user ဆိုလို့ရှိရင်လည်းဒီ desktop ဒီ Chrome browser နဲ့ desktop site ပြောင်းမှဒီအပေါ်နားလေးမှာquestion mark တစ်ခုရှာမယ်အဲ့ဒီ question mark နေပြီးသွားလိုက်ပါကျွန်တော် case မှာဆိုလို့ရှိရင် question mark ဒီအောက်မှာရှိပါတယ်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ် Okay ပြီးလို့ရှိရင်ဒီလို pop up တစ်ခုပေါ်လာမှာဒီဥစ္စာကျွန်တော်ဒီပထမတစ်ဥစ္စာ page and publish ဖြစ်တာဆိုကျွန်တော် live chat ထိုင်မှာဖြည့်ရှင်းပြအောင်အခုကိစ္စမှာဆိုလို့ရှိရင်ဒီ advertise as permanently registered ဖြစ်တော့ live chat ထိုင်တော့အတွက်ကျွန်တော် create new case ဆိုကျွန်တော်တစ်ချက်နေပြီးသွားရပါမယ် Okay အဲ့လိုနေလိုက်ဆိုကျွန်တော်ဒီမှာ page အများကြီးပေါ်လာဒီကျွန်တော်ကျ page search လုပ်တယ်ကျွန်တော် page အများကြီးပေါ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန်မှာ copy ယူလိုက်ပါမယ်ကျွန်တော် search လုပ်ပြီးချလိုက်ပါမယ် page ကအရင်များတဲ့အတွက်ကြောင့်မို့ okay ကျွန်တော်ဒီအပေါ်ဆုံးပေါ်လာဆိုဒီဥစ္စာတစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ quality လေးမှာဆိုကျွန်တော်ဒီများလေးရှိရဒါလေးကျွန်တော်တစ်ချက်ထောက်ပြီးမှဒီအောက်ဆုံးကျွန်တော်တစ်ချက်သွားရပါမယ် water page issue ဆိုတော့တစ်ချက်နေသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် chatbot နဲ့သွားမယ်အတွက်ကျွန်တော်ဒီမှာနည်းနည်း info ရေးပြီးသွားရပါမယ်အဲ့ဒီ info ကျတော့ကျွန်တော်အခုနကတော့ရေးထားပြီးတဲ့ star ကိုတစ်ချက်ပြန် copy ကူးပြီးမှပြန်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ fake
phone number use လုပ်တဲ့ကျွန်တော် fake phone number ထည့်မယ်ပြီးရင် fake email ထည့်မယ်ဒီလက်ရှိသုံးတဲ့ email ဖြစ်ပါစေပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ start chat နေပြီးတော့လို့ရှိရင်ကျွန်တော် Facebook team နဲ့ start chat ဖြစ်ပြီပေါ့နော်ဒီနောက်ထပ်9 minute လောက်စောင့်လို့ရှိရင်ပေါ့နော်သူကဒီမှာပြောထားတယ် available waiting for 4 minutes ပေါ့နော်ခဏလေးစောင့်မယ် Okay ကျွန်တော် case မှာဆိုရင်ကျွန်တော်ဒီမှာဆိုရင် messenger ပွင့်လာခဲ့ပြီ messenger ပွင့်လာခဲ့ပြီးဒါဆိုရင်ပထမတရားဥစ္စာကျွန်တော်ဒီ page quality အနည်းငယ်ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီး like ချထိုင်တာပေါ့နော်အခုမှဆိုရင်ကျွန်တော်ဒီမှာဆိုတရားက will joining to you short ဆိုပြီးတော့ပြတာပါနော် joining ဖြစ်ပြီးလာမယ်ဒီပုံစံအတိုင်းပါပဲ permanently register ဖြစ်တာဆိုတေချာလေးပူပြင်ပါညာအားလုံး setup လုပ်ပါပြီးလို့ရှိရင်ကိုယ့်ရဲ့ Facebook account ID ပါညာတင်ပြီးမှပထမ request debut တင်ပါပြီးမှ like chat time မှာဖြစ်ချင်းသွားရတဲ့ process ပေါ့နော်ဒီ like chat time ကိုထိုင်နေကျွန်တော် hit လုပ်ပြီးကျွန်တော်သွားလိုက်ပါမယ်တကယ်လို့လူချင်းမီတို့ရဲ့ page မှာဖြစ်စေ account မှာဖြစ်စေ permanently register ဖြစ်တော့ခဲ့တဲ့ရိုးရိုး register ဖြစ်တော့ခဲ့တဲ့ဆိုရင်ကျွန်တော်ဒီအပေါ်မှာ Viber phone number ရှိရဲအဲ့တစင်ကျွန်တော် contact လုပ်မှာမင်းမြန်ဖို့နိုင်ပါတယ်ဆွေးနွေးဖို့နိုင်ပါတယ်တကယ်လို့ကျွန်တော် page ကရိုးရိုး disable ဖြစ်တော့ခဲ့တဲ့ register ဖြစ်တော့ခဲ့တဲ့ဆိုရင်ချက်ချင်း boostဖြစ်အောင်ကျွန်တော်လုပ်တော့ရတယ်ကျွန်တော်ဒီဥစ္စာကျွန်တော်ဒီအနည်းဆုံးမကြောက်ဆိုရင်ရက်ပေါင်း30ရက်ပေါင်း60လောက်ကြာတာပေါ့နော်အများအဖြစ်တော့ရက်ပေါင်း60လောက်ကြာတယ်အဲ့ဒီရက်ပေါင်း60အတွင်းမှာကျွန်တော်ဒီမျိုး like chat ဖြစ်ပြီး affiliate ဖြစ်ပြီး3ချိန်သွားပြီးတင်ရမယ်3ချိန် affiliate တင်ရမယ်3ချိန် like chat time အဲ့ဒါပြီးမှတည်းကျွန်တော်ဥစ္စာပြန်မှ boost post ပြီးပေါ်လာခင်အဲ့ဒါမှကျွန်တော်ပြန်မှ boost လုပ်တော့ရမယ်ဒီတိုင်းထားပြီးသွားမယ်ဆိုတော့မရပါဘူးပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်တဲ့ခါမှာစလုံးပညာမှာတော့ခဲ့တယ်ဆိုရင်စလုံးပညာမှာတော့ခဲ့တယ်ဆိုရင်မရတဲ့အတွက်ကြောင့်တခြားလေး system ဒီမှာလောက်ထားဖို့လိုအပ်ပါတယ် okay ဒီနေ့ဒီဗန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော် case မှာဆိုဒီမှာတရားက joining ဖြစ်ပြီးလိုက်ပါဒီ like chat ထိုင်တဲ့ဥစ္စာပဲကျွန်တော် video လုပ်ပြီးပြရမယ်ဆိုရင်တော့ video 9နှစ်ပတ်3ပတ်လောက်ရှိတော့ခဲ့မှာပေါ့နော်ကျွန်တော်ဒီပထမ video မှာကျွန်တော် like chat ထိုင်တဲ့ဒီ like chat ထိုင်တဲ့ sheet ကိုကျွန်တော် video လုပ်ပြီးကျွန်တော်တင်ပေးထားဥစ္စာရှိပဲအဲဥစ္စာတစ်ချက်တွားကြည့်မှလုပ်ယူနိုင်ပါနော် okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်